game ဆော့ဖို့ pixel ဝယ်တာဆိုလို့ရှိရင်တော့မိတ်ဆွေခင်ဗျားကိုစိတ်ချမ်းသာရေးဆေးရုံလိုက်ပို့ရလိမ့်မယ်ဆိုတော့ဒီဖုန်းကဘယ်လိုဖြစ်နေလဲဆိုတော့ကောင်းရဲ့သားနဲ့နေရာမရတဲ့ကောင်ပေါ့နော်ဈေးနှုန်းလေးနည်းနည်းလေးအပြောင်းလဲတာလုပ်ပေးလိုက်မယ်ဆိုရင်တို့ရက်ကွက်မှာလိုမျိုးမီးပြတ်ပုံမျိုးနဲ့ကတော့ဒီဖုန်းကဘလို့မှအဆင်မပြေဘူး Xiaomi မှာဖုန်းလို့ထင်တာဆိုရင်တော့ဒီဗီဒီယိုခင်ဗျားမကြည့်သင့်ဘူးကျွန်တော်ကြိုသတိပေးထားတယ်နော်ဘာဖြစ်လို့လဲဆိုတော့ဒီဖုန်းကတချို့သူတွေအတွက်လုံးဝကို relevant မဖြစ်ဘူးတချို့လူတွေအတွက်ကဒီဖုန်းကလုံးဝမတန်ဘူးလုံးဝစုပ်ပြတ်နေတာပဲဘာဖြစ်လို့ဒီလောက်ဈေးကြီးနဲ့ရောင်းရတာလဲဘာညာအဲ့လိုမျိုးထင်နိုင်မယ်ဒါပေမဲ့ခင်ဗျားသာအမြင်ကျကျရှိမယ်ဆိုလို့ရှိရင်တော့အဲ့ဒါတွေကိုကြော်လွှားပြီးတော့ဒီဖုန်းရဲ့တန်ဖိုးဒီဖုန်းရဲ့ purpose ကိုမြင်နိုင်လိမ့်မယ်ပြောတာတော့မဟုတ်ဘူးဒီကောင်ကအဲ့လိုအမြင်ကျကျရှိတဲ့သူအတွက်တောင်မှအရင်မယိုးရှင်းနေဘူးโอเคနေ့ဆက်ပြောအောင်ဆိုတော့ကျွန်တော်ဒီနေ့ review လုပ်မယ့်ဖုန်းက Google ရဲ့ Pixel 7a ပါကျွန်တော် Google Pixel 6a တုန်းကလည်း review လုပ်ခဲ့ဘူးတယ်ပေါ့နော်အဲ့တုန်းကတော့တော်သားတွေနဲ့အဆင်မပြေတဲ့ဖုန်းဆိုပြီးတော့ကျွန်တော်ပြောခဲ့ဘူးတယ်ဒီကောင်ကကျတော့တော်သားတွေနဲ့အဆင်မပြေတာမဟုတ်ဘူးမျိုးသားတချို့နဲ့ပါအဆင်မပြေတော့အဲ့ဒါဒီဖုန်းမကောင်းလို့မဟုတ်နည်းနည်းလေးပြောရခက်တယ်ပေါ့နော်โอเคဆိုတော့တစ်ခုချင်းစီကျွန်တော်တို့အရှုပ်ထုတ်လေးတွေဖြည့်ကြမယ်ပေါ့နော်ပထမဦးဆုံးကျွန်တော်တို့ဒီဇိုင်းအကြောင်းကိုပြောမယ်သူ့ရဲ့ဒီဇိုင်းက Google Pixel 7a ဆိုတဲ့အတိုင်းပဲသူက Google Pixel 7 series နဲ့ပုံစံလေးတူသွားတယ်ပေါ့ဒီ Google Pixel 7မှာမြင်ရတဲ့ဒီ glass visor ပေါ့နော် metal glass visor ပေါ့အဲ့ဒီဒီဇိုင်းနဲ့ဖြစ်သွားတယ်နောက်ကနေရုပ်တရက်ကြည့်လိုက်လို့ရှိရင် Google Pixel 7အတိုင်းပဲဘာမှတော့တိတ်ကွာတယ်လို့မထင်ရဘူးပေါ့နော်ဖုန်းရဲ့ဘယ်ဘက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင် SIM card slot ပါမယ်ညာဘက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင် power button ရယ် volume button ရယ်ပေါ့နော်အဲ့ power button ကိုအပေါ်ရောက်နေတာလေကျွန်တော်အတွက်အခုဒီကို used to မဖြစ်ဘူး power button တော်တော်များများကိုကျွန်တော်အောက်မှာလို့ခံစားမိသလိုပဲပြီးတော့ခလုတ်တွေကတော်တော်မာတယ်ဒါတော့မှကျွန်တော်ကကာဗာမတက်ဖဲနဲ့ကင်လို့နော်ကာဗာသာတက်ပြီးကင်လိုက်မယ်ဆိုလို့ရှိရင်ဒီခလုတ်တွေကတော်တော်နှိမ့်ရခက်မဲ့ခလုတ်တွေဆိုတော့အဲ့ဒီချက်ကိုသိသဘောမကျဘူးသူ့ရဲ့ဒီဘေးပေါင်တွေအပေါ်အောက်ဘယ်ညာဘေးပေါင်တွေကသူက table edge လောက်ထားတာမျိုးမရှိဘူးဒါပေမဲ့လုံးဝ flat ပြားပြားကြီးလည်းမဟုတ်ဘူးနဲ့ curve ခက်ကွေးကွေးလေးတော့ပါသေးတယ်ပေါ့နော်အဲ့ဒါလက်ထဲမှာကင်ရတာတော်တော်လေးတက်တာရှိတယ်ဖုန်းကိုကင်ထားလိုက်လို့ရှိရင်လက်ထဲမှာမြဲတယ်ဆိုတဲ့ခံစားချက်လေးရတယ် secure ဖြစ်တယ်ပေါ့နော်အရှိဘက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်သူ့ရဲ့ 6.1 inches 1080p 90Hz OLED panel ကိုတွေ့ရမယ်ဒီအချက်ကဒီ Google Pixel 6a ကနေပြီးတော့ 7a ကိုပြောင်းသွားတဲ့အချိန်မှာအကြီးမားဆုံးသောတိုးတက်ချက်လို့ကျွန်တော်ကတော့မြင်တယ် Google Pixel 6a တုန်းကကျွန်တော်ကြိုက်တယ်เนาะအဲ့ဒီဖုန်းကိုဒါပေမဲ့ဘလို့ပဲကြိုက်တယ်ပြောအဲ့ဒီ display ကိုလုံးဝမခံစားနိုင်တာ 60Hz ဖြစ်နေတဲ့အပြင်ကို display quality ကတော်တော်လေးကိုဝဲတယ်ဒီကောင်မှာတော့တော်တော်လေးတိုးတက်လာတယ် 60Hz လည်းမဟုတ်တော့ဘူး 90Hz ဖြစ်သွားတယ်ဆိုတော့ Google Pixel 7နဲ့နေလားငါလားဖြစ်သွားတယ်ပေါ့နေလားငါလားဖြစ်သွားတယ်လို့သာပြောတာတကယ်တမ်းကအပြင်မှာဘေးချင်းရှင်ကင်ကြည့်မယ်ဆိုလို့ရှိရင် Google Pixel 7 ရဲ့ screen ကအများကြီးကိုပိုကောင်းနေလေအောင်မယ်သူ့ရဲ့ screen ကပိုပြီးတော့ bright ဖြစ်တယ်ပိုပြီးတော့ premium ဖြစ်တယ်ပြီးတော့သူ့ရဲ့ protection ကဒီကောင်က Gorilla Glass 3 ဖြစ်မယ် Pixel 7 ကကျတော့ Gorilla Glass Victus ဖြစ်မယ်ပြီးတော့ Google Pixel 7 က 6.3 inches ဆိုတော့ဒီတဲ့နည်းနည်းလေးပိုကြီးမယ် resolution လည်းပိုကောင်းတဲ့အတွက် PPI လေးလည်းမဆိုသလောက်လေးပိုများတယ်ဒါတော့တိတ်ပြီးတော့မသိတာပါဘူးdisplay ဘိုင်းမှာကျွန်တော်တိတ်ပြီးတော့မကြိုက်တဲ့တစ်ချက်ရှိတယ်ဒီကောင်က brightness ကိုမလုံလောက်ဘူးလို့ခံစားရတယ်ဒီဈေးဝန်းကျင်တခြားသော market ထဲကဖုန်းတွေနဲ့ရှင်လိုက်မယ်ဆိုလို့ရှိရင်ဒီကောင်ရဲ့ display ကခွမ်းနေသေးတယ်စုပ်နေသေးတယ်ပေါ့နော် Xiaomi ဖုန်းတွေနဲ့ပဲရှင်မလား Samsung ဖုန်းတွေနဲ့ပဲရှင်မလားဘာဖုန်းနဲ့ရှင် iPhone ကလွဲလို့ရှိရင်ကျန်တဲ့ကောင်တွေအကုန်လုံးထက်စုပ်နေသေးတယ် iPhone SE ကတော့ဘေးမဲ့ပေးလိုက်တော့ဒီကောင်စကားလေးထဲမပြောတော့ပြီးတော့ဒီကောင်ရဲ့ under display fingerprint ပေါ့နော်အဲ့ဒီကောင်ကလည်းအလုပ်တဲ့အခါလုပ်တယ်မလုပ်တဲ့အခါမလုပ်ဘူးကြီးကြောင်ကြတဲ့ကလေးတယောက်လိုပဲဗျာသိလားတစ်ခါလေခိုင်းလိုက်ရင်တော့လုပ်တယ်တစ်ခါလေကြားလို့ရှိရင်တော့ pick up နဲ့နဗန်ချင်းစရာလေးပေါ့နော်ဒီကောင်ရဲ့ weight က 6.1 inches ပဲရှိတဲ့ဖုန်းတစ်လုံးအနေနဲ့ 193 gram ရှိတယ်ဆိုတော့စီးစီးပင်လေးရှိတယ်ပေါ့နော်လေးတယ်လို့ပြောလို့ရတဲ့အနေအထားတစ်ခုမှတော့ရှိတယ်ပြီးတော့ဒီကောင်က IP67 water resistant ရမယ် Google Pixel 7မှာဆိုလို့ရှိရင် IP68 ရမယ်မဆိုးပါဘူး IP67 ဆိုတော့အဆင်ပြေတယ်ပေါ့နော်အနောက်ဖက်အဲ့ဒီ material ကလည်း Pixel 7မှာဆိုလို့ရှိရင် glass ဒီကောင်မှာတော့ plastic ပြီးတော့ဒီ Pixel 7a ကဒီ
ဒီအရှိဘက်ပေါ့နော်ဘေးပေါင်တွေရောအပေါ်အောက်ပေါင်တွေရောအဲ့ဒီအကုန်လုံးကကြီးလွန်းတယ်ထူလွန်းတယ်အခုခေတ်ဖုန်းတစ်လုံးအနေနဲ့မှာအဲ့လောက်ထိမထူးသင့်တော့သူ့ဘာသာသူ Pixel 7နဲ့ differentiate လုပ်ထားတာလို့ပဲပြော cost cutting လုပ်ထားတာလို့ပဲပြောဒီလောက်ကြီးကြတော့လွန်လွန်းနေဗျာ Okay software experience နဲ့ပတ်သက်ပြီးလို့ကတော့ကြီးကြီးမားမားရဲ့လို့အပြစ်ပြောစရာမရှိဘူး Google ဖြစ်တဲ့အတွက် Google ရဲ့ Android ပေါ်မှာထားတဲ့ vision တွေကိုအပြည့်မြင်ရမယ်တခြားသော flavor တွေအုပ်ထားတာမျိုးမရှိဘူးဆိုတော့တချို့သူတွေအတွက်တော်တော်လေးပြင်းစရာကောင်းတယ်လို့ဖြစ်ကောင်းဖြစ်နိုင်တယ်ကျွန်တော်အနေနဲ့ကတော့ပြင်းစရာကောင်းတာမှန်ပေမဲ့အလုပ်ဖြစ်တယ်ရိုးရှင်းတယ် snappy ဖြစ်တယ်ဘာမှအပိုတွေမပါဘူးပြီးတော့ Pixel မှာပဲ exclusive ရတဲ့ feature တချို့လည်းရှိတယ်ပေါ့နော်တချို့ Pixel မှာပဲရတဲ့ feature တချို့ကတော့မြန်မာနိုင်ငံအတွက်အလုံးမလုပ်ဘူးဆိုတော့တို့လူတို့သားတွေနဲ့အဆင်မပြေဘူးပေါ့နော် Okay ဆိုတော့ camera အကြောင်းပြောရအောင်သူရဲ့ camera 64 megapixel f1.9 sensor size က 1/1.73 ဆိုတော့ Pixel 7 နဲ့ရှင်လိုက်လို့ရှိရင်တော်တော်လေးသေးတယ် hardware မှာတိတိကျကျ weight လျှော့ထားတယ်ပေါ့နော်ပြီးတော့ ultra wide နောက်တစ်လုံးပါတယ်သူရဲ့ပုံတွေကတော့အခုကျွန်တော်ပြထားတဲ့အတိုင်းပဲ Pixel look cool saturated contrasty HDR ဆန်းဆန်းအဲ့လိုဆန်းဆန်းမျိုးလေးထွက်တယ်ကျွန်တော်တခုသဘောကျတာဓာတ်ပုံတစ်ပုံကိုမရိုက်ရသေးခင်မှာ HDR ဘယ်လောက်ဆန်းခြင်းလဲအလင်းမောင်ဘယ်လောက်ဖြစ်ခြင်းလဲ color temperature ကိုဘယ်လိုလေးနေခြင်းလဲအဲ့ဒါကိုအတိအကျထိန်းချုပ်လို့ရတယ်ဓာတ်ပုံပြင်တဲ့အချိန်ကြတော့မှလုပ်လို့လည်းရတယ်ဆိုပေမဲ့ဒီလိုလေးလုပ်လို့ရတာကိုကျွန်တော်ပို့ပြီးတော့ prefer ဖြစ်တယ်ဒီ mode ကဘယ်လိုပြောမလဲ auto မက manual မကြအဲ့ဂျားတဲ့ဟာလေးပေါ့နော် sweet spot လေးလို့ကျွန်တော်မြင်တယ်ကင်မရာတော့မပြောနေတော့ကင်မရာတော့ဒီကောင် pixel အရန်ဆန်တယ်အဲ့ဒါမကောင်းတဲ့နည်းနဲ့ပြောတာမဟုတ်ဘူးကောင်းတယ်လို့ပြောချင်တာဒီဈေးမှာဒီလောက်ကောင်းတဲ့ကင်မရာမရှိသလောက်ပဲ hardware မှာဒီကောင်ထက်ပိုကောင်းရင်ကောင်းမယ်ဒါပေမဲ့သူနဲ့ရိုက်ရတဲ့ experience သူကနေထွက်လာတဲ့နောက်ဆုံးထွက်လာတဲ့ပုံအဲ့ဒါတွေကတော့ pixel ကတော့ pixel ဖြစ်နေအောင်မှာပဲဒါပေမဲ့ဒီမှာပြဿနာလေးတစ်ခုရှိတယ်ဒီကောင်ကလည်းအဲ့လောက်ကောင်းတယ်လို့ pixel 7ကလည်းအဲ့လောက်ကောင်းတာပဲသူ့တထောင်ပိုကောင်းနေတယ်ဒါပေမဲ့ pixel 7ကထွက်ထားတာ6လကျော်ရှိပြီဆိုတော့ second market တွေထဲမှာလည်းအနည်းနဲ့အများဝယ်လို့ရနေပြီနော် second market မပြောနဲ့အသစ်တောင်မှဒီ pixel 7a နဲ့ဈေးကအရန်မကွာဘူးဆိုတော့ဘာကိစ္စ display လည်းအဲ့လောက်မကောင်းတဲ့ဖုန်း camera လည်းအဲ့လောက်မကောင်းတဲ့ဖုန်းเนาะ build quality ကလည်း plastic ဖုန်းတစ်လုံးကိုဒီလောက်ဈေးပေးဝယ်ရမှာလေအဲ့ဒီပြဿနာကဒီဖုန်းရဲ့ပြဿနာပဲ pixel 7a က pixel 6a တုန်းကထက်ဒေါ်လာ90ပိုများတယ်ပေါ့နော် launch လုပ်တဲ့အချိန်မှာအဲ့လို90ပိုများသွားရခြင်းဒီလေ wireless charging ရလို့တို့ 90Hz display ဖြစ်သွားလို့တို့အဲ့လိုမျိုး justify လုပ်လို့ရတယ်ဆိုပေမဲ့ဘလို့ပဲပြောနေပါစေမတန်ဘူး Pixel 7ကအများကြီးပိုကောင်းတယ်ဆိုတော့ကဒီဖုန်းလေးကအာနေအရေးကြီးပြောဖို့တခုကျန်ခဲ့တယ်အဲ့ဒါ battery သူ့ရဲ့ battery size က 4385 mAh ပါတယ် iPhone ကလွဲလို့ရှိရင်အသေးဆုံး battery size ပဲ iPhone က battery size စာသေးတာ battery ကခံတယ်ဒီကောင်ပြဿနာ battery size သေးတယ် battery လည်းမခံအောင်ဒီကောင်ကိုကျွန်တော်တရက်ကုန်အောင်ဘလို့မှသုံးလို့မရဘူးကျွန်တော်သုံးတဲ့ပုံစံကျွန်တော်ဆိုတာနော်ဂိမ်းတွေပါတယ်လည်းဆော့တာမဟုတ်ဘူးနော်လိုင်းနှချောင်းဂိမ်းတွေပါတယ်လည်းမဆော့ဘူးဓာတ်ပုံလည်းအများကြီးမရိုက်ဘူး social media လောက်ပဲသုံးတယ် web browsing လေးပဲခုနည်းနည်းလေး shop ပို့ဒီနည်းနည်းလေး shop ပို့အဲ့လောက်ပဲသွားတာနော်မရဘူး screen on time 3နာရီခွဲ4နာရီအဲ့ဒီထက်ကိုပိုမရဘူးအဲ့ဒါဘလို့မှလက်ခံနိုင်ကြအကြောင်းမရှိဘူးအသွင်းတာမြန်ရင်ကိစ္စမရှိဘူးအသွင်းတာလည်း18ဝက်ပဲရတယ်တို့ရက်ကွက်မှာလိုမျိုးမီးပြတ်ပုံမျိုးနဲ့ကတော့ဒီဖုန်းကဘလို့မှအဆင်မပြေဘူးထူးဆန်းတဲ့တစ်ခုက Pixel 7ကလည်းဒီကောင်ထက် battery size ကအများကြီးပုံမကြီးဘူးဒါပေမဲ့တော်တော်များများသော test တွေမှာ battery လေးအများကြီးပိုခံတာကိုတွေ့ရတယ်ဘာဖြစ်လို့လဲတော့ကျွန်တော်လည်းသိမပြောတတ်ဘူးပေါ့နော်ဒါတော့ကျွန်တော်ကိုယ်တိုင်စမ်းထားတဲ့ result မဟုတ်ဘူးဘာလို့လဲဆိုတော့ကျွန်တော် Pixel 7ကိုမသုံးကြည့်ဘူးဒါတော့ online ကနေပြီးတော့ကျွန်တော် benchmark တွေအရထွက်လာတဲ့ data ကိုကားပြီးတော့ပြောပြတာဆိုတော့ဒီဖုန်းကဘယ်လိုဖြစ်နေလဲဆိုတော့ကောင်းရဲ့သားနဲ့နေရာမရတဲ့ကောင်ပေါ့နော်ဈေးနှုန်းလေးနည်းနည်းလေးအပြောင်းလဲတာလုပ်ပေးလိုက်မယ်ဆိုရင်နောက်မပြောနိုင်ဘူးတစ်လ2လ3လ6လနေလို့ဒီဈေးနဲ့မဟုတ်တော့ဘဲနဲ့ discount တွေသာချလိုက်မယ်ဆိုလို့ရှိရင်တော့ Pixel 6a တုန်းကလိုပဲစွမ်းတန်တဲ့ဖုန်းတစ်လုံးပြန်ဖြစ်သွားလိမ့်မယ်ဒါပေမဲ့အခုချိန်မှာတော့ကျွန်တော်ဒီဗီဒီယိုကိုရိုက်နေတဲ့အချိန်2023 ဂျွန်လမှာတော့မဝယ်သင့်တဲ့ဖုန်းတစ်လုံးအနေနဲ့ပဲရှိနေသေးတယ်
နောက်တစ်ခါထပ်ပြောရရင်အဲ့လိုပြောတာဒီဖုန်းမကောင်းလို့မဟုတ်ဘူးဒီဖုန်းကိုဝယ်ထားလိုက်ပြီးွားပြီဆိုလို့ရှိရင်လည်းဘာမှစိတ်မကောင်းမဖြစ်နဲ့ဖုန်းကကောင်းတယ်ဒါပေမဲ့ market segment မှာဒီကောင်ကဥရွှန်ကလေးဖြစ်သွားတာပေါ့နော် Pixel 7သာရွေးချယ်စရာတစ်ခုအနေနဲ့မရှိနေဘူးဆိုလို့ရှိရင် 7A မိုက်တယ်ဒါပေမဲ့ပေါ့ဟာနေ SoC အကြောင်းပြောဖို့ကြံခဲ့တယ်ဒီဗီဒီယိုကိုကြည့်နေတဲ့သူဒီလောက်ထိကြည့်နေတဲ့သူဆိုလို့ရှိရင်တော့ဒီကောင် SoC ပါလဲညာလဲစိတ်ဝင်စားမဲ့သူမဟုတ်ဘူးလို့ထင်တယ်Google ရဲ့ Tensor G2 Snapdragon 8 Gen 1လောက်နီးပါဝန်းကျင်ပေါ့နော်အဲ့လောက် performance ရှိတယ် Pixel 6a တုန်းကထက်အများကြီးပိုကောင်းတယ်ဒါပေမဲ့လည်းအဲ့ SoC ကောင်းနေပြီးတော့လည်းဘာလို့မှလဲ Pixel ကင်တဲ့သူတော်တော်များများ game ဆိုတဲ့သူတွေလည်းမဟုတ်ဘူး game ဆိုဖို့ Pixel ဝယ်တာဆိုလို့ရှိရင်တော့မိတ်ဆွေခင်ဗျားကိုစိတ်ချမ်းသာရေးဆေးရုံလိုက်ပို့ရလိမ့်မယ် Okay ဆိုတော့ကျွန်တော်ရဲ့ Pixel 7a review လေးကတော့ဒီလောက်ပဲကျွန်တော်ပြောဖို့အရေးကြီးပြောဖို့ကြံခဲ့တဲ့ကိစ္စလေးတွေဘာရှိမလဲဒါကိုသုံးနေတဲ့သူရှိလားအခုကြည့်နေတဲ့ခင်ဗျားတို့ရောဒီဖုန်းလေးကိုဘယ်လိုမြင်လဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့တာပေါ့